ဒီမဟာဝီရအိုဗုဒ္ဓဆိုတဲ့တခြင်းလေးမှာကျွန်တော်တို့ D7 ပေါ့နော် D7 တကယ်တော့ तू က E key နဲ့ပေါ့နော် E key မှာဒါပေမဲ့ကျွန်တော်တို့ကာပူကိုနံပါတ်1အကွက်မှာတက်ပြီးတော့ T မှာအဆင်ပြေပါမယ်အဲ့တော့ကျွန်တော်တို့က position ကန်ရတာတော့ D position ဖြစ်သွားတာပေါ့နော်ဒါပေမဲ့ E7 လေးပေါ့နော်လက်ညိုးလေးက2ကြိုးလက်ကလေး3ကြိုးလက်တကြွယ်လေးကကျွန်တော်တို့1ကြိုးပေါ့နော်အဲ့တော့ E7 မှာ तू ကဒီဘက်ကလက်တန်းလေးပေါ့နော် sus4 လေးပေါ့ဒီဘက်ကလက်တန်းလေးကိုပေါင်းသွားတာပါတက်လက်စီပေါ့နော်တပားမှာမီတစ်ခါဖာတစ်ခါမီတစ်ခါဖာတစ်ခါပေါ့နော်အဲ့လိုမျိုးအဲ့တော့ကျွန်တော်တို့ကဒါ D7 ခေါ်တယ်ပေါ့နော်ဒီဘက်ကိုပေါင်းလိုက်ရင်တော့ D7 plus sus4 ပေါ့အဲ့လိုဖြစ်သွားတာပေါ့နော်ကျွန်တော်တို့1နဲ့4ပေါ့နော်အခုဒါကျွန်တော်တို့အခု1 2 3 4ပေါ့အဲ့တော့တွဲတော့ဒီလက်တကြွယ်နဲ့လက်မကို1နဲ့4နဲ့တွဲမယ်ပြီးရင်ဒီကောင်က2ဖြစ်မယ်ဒါ3ဖြစ်မယ်ပေါ့နော်1နဲ့4တွဲတယ်ပေါ့နော်ပြီးရင်ကျွန်တော်တို့3နှစ်ပြီးရင်4 1 3နှစ်4နဲ့1ကတစုံ4 3နှစ်ပြီးရင်4 1 3နှစ်အဲ့ဒါလေးပဲသွားတာပေါ့နော်4 1 3နှစ်နောက်တစ်ပိုင်းကျတော့ကျွန်တော်ဒီဘက်လက်တန်းလေးကိုထောက်လိုက်ပြီပေါ့နော်အဲ့လို intro လေးကဒါလေးပါပဲဒီအောင်ပဲမိတ်ပြီးဆိုတာပါလာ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 ကာပူခံတဲ့အတွက် position က G minor ပုံစံဖြစ်သွားတာပေါ့တကယ်တော့ A minor ပေါ့နော်လာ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 ဒီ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 ဟာပါလေးပဲပေါ့လာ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  G7 လေးခဏလိုပဲပတန်လေးကျွန်တော်တို့အဲ့တော့ဒါ G7 ဖြစ်သွားတဲ့အတွက်4နဲ့1နဲ့မတွဲတော့ဘူး1နဲ့6နဲ့တွဲတာပါเนาะအဲ့တော့ဒီ1နဲ့6နဲ့တွဲတယ်ပြီးရင်3နှစ်6 1 3နှစ်အဲ့လိုဖြစ်သွားတာပေါ့เนาะပထမတစ်စုံက6နဲ့1နဲ့တွဲတဲ့အတွက်ကျွန်တော်1လို့ပဲပြောပါမယ်1 3နှစ်ပြီးရင်6 1 3နှစ်la la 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 da ပလကင်တီးနဲ့ကျွန်တော်ညည်းရင်ဘလို့မှအဆင်မပြေပါဘူးကျွန်တော်မှားမှာပေါ့နော်အဲ့တော့ကျွန်တော်မညည်းတော့ဘူးပေါ့နော်အခုဒီဟာလေးက verse လေးကအရှိမ2ပါးလာမယ်ဒါ verse ပေါ့နော်ပြီးရင် तू အမှလာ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 အမှကျွန်တော်တို့တော့ဒီမှာ A position ပေါ့နော် A ပြီးတော့ B flat ပေါ့နော်ကျွန်တော်တို့အခုပြီးရင်ကျွန်တော် D flat ပေါ့နော် B flat အဲ့တော့ဒီလိုမျိုးအခွာလေးတွေကင်တာလဲကျွန်တော်တို့2 3 4နဲ့အပေါ်က5ကျိုးနဲ့ပေါ့နော်အဲ့လိုကင်တာပေါ့နော်ဒီဘက်တစ်ခု E လေးပြန်တိုးလာပေါ့နော်အဲ့တော့ဒီကောင်ကဒီကော့ပါပဲအရှိဒီကွက်လေးပုံလာပေါ့နော်ချင်းမေလိုဒီနဲ့တစ်ထက်လည်းတီးရတာပေါ့နော်အဲ့လို
အဲ့ဒါပြီးတော့ bridge လိုနေရာမှာကျွန်တော်တို့နော်လာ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 အဲ့ဒီမှာအဲ့ဒီ melody ကိုကျွန်တော် A chord တစ်ခုတည်းနဲ့တွဲပြီးတီးတာပေါ့နော်အမြန်တီးရင်နောက်ဆုံးကြရင်တော့ तू ကလေဒီမှာဒီရှက်တလဲဒီတလဲဒီရှက်တလဲဒီတလဲတီးသွားတာပေါ့နော်ဒီကတော့ဒီတိုင်းတီးရတာအဆင်ပြေတယ်ဟိုဒီဘက်ဒီရှက်ကြတော့သူ့အပေါ်ကပါဝါတွေမပါတော့တဲ့အတွက်ကျွန်တော်တို့ကဒီလိုကန်ရတာပေါ့နော်3ခွက်မြောက်က1နှစ်3ရယ်ဒီမှာ4ခွက်မြောက်က2ရယ်ပြီးရင်5ခွက်မြောက်က4ရယ်ဒီမှာဟို6ခွက်မြောက်က9ရယ်ပေါ့နော်အဲ့လိုအဲ့တော့ down down up up down down up down up down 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 up up down down up down up downဖြည်းဖြည်းမြန်သွားတာပေါ့နော်အဲ့မှာဟိုစာတွေရွတ်တာပေါ့နော်ဒီကပိုခံတီးလို့ဒါကျွန်တော်တခါတည်းတီးလို့အဆင်ပြေအောင်ဒီလိုမျိုးတီးလိုက်တာပေါ့နော်တကယ်တော့သူ့မူရင်းကော့အတိုင်းဆိုရင် F နဲ့ E နဲ့ပေါ့နော်တကယ်တော့သူ့ recording ထဲမှာကဒီအတန်ကြီးနဲ့တီးသွားတာပေါ့နော်အရှိရပလကင်လေးတွေတီးတဲ့အတွက်ကာပိုခံတီးရတာပေါ့နော်ဒီကာပိုခံမတီးဘူးဆိုတော့ကျွန်တော်တို့ဒီလိုတီးလို့ရပါတယ်၄ချိုးတီးရမယ့်အစား6ချိုးဖြစ်သွားမှာပေါ့နော်6နဲ့အဲ့လိုမျိုးဒါပေမဲ့ကာပိုလေးခံတီးတာအဆင်ပြေပါတယ်ဆိုလို